တနေရာနဲ့တနေရာခီးသွားတဲ့အခါမှာမိနစ်ပိုင်းတွင်အဝေးရောက်အောင်သွားနိုင်ရင်ကောင်းပါပဲဆိုတဲ့ idea ကြောင့်မလို့ကျွန်တော်တို့လေယာဉ်များနေပေါ်လာတယ်။တယောက်နဲ့တယောက်အဝေးကြီးမှာရှိတဲ့လူနှစ်ယောက်တယောက်နဲ့တယောက်ဓာတ်ရိုက်စကားတွေပြောဝင်ရရင်ကောင်းပါပဲဆိုတဲ့ idea ကြောင့်မလို့တယ်လီဖုန်းတွေပေါ်လာတယ်။ညမှာလည်းနေ့လိုအလင်းရောင်တွေမြင်နေရရင်ကောင်းပါပဲဆိုတဲ့ idea ကြောင့်မလို့လျှက်စစ်တွေကျွန်တော်တို့ပေါ်လာတယ်။ကြောင့်မလို့ကျွန်တော်တို့ everything is started with idea ။အရာရာတိုင်းက idea နဲ့ပဲစတင်ပါတယ်လေ။အဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့လုပ်ငန်းရှင်တွေလုပ်ငန်းရှင်ဖြစ်တော့မဲ့သူတွေဒီလေသူတို့အရေးကြီးဆုံးက idea အရေးကြီးဆုံးပဲเนาะလုပ်ငန်းတစ်ခုစတော့မယ်ဒါမှမဟုတ်ကိုယ့်ရဲ့ထုတ်ကုန်အသစ်တစ်ခုထုတ်တော့မယ်ဆိုလို့ရှိရင်အရေးကြီးဆုံးဒီ idea စထုတ်ဖို့လိုတယ်အဲ့ဒီနေ့တော့ကျွန်တော်ကလုပ်ငန်းတစ်ခုစတင်ဖို့တော့ idea ထုတ်ဖို့အတွက်အချက်တစ်ချက်ကိုကျွန်တော်ပြောပြပေးမယ်အဲ့အချက်ကအရန်ကိုအရေးကြီးတဲ့အတွက်ဒီဗီဒီယိုဆုံးထောင်ကြည့်ပေးပါအဲ့တော့ကျွန်တော်အဲ့အချက်တစ်ချက်ကပါလို့ဆိုတော့ customer ရဲ့ pain point ကိုရှာနိုင်ဖို့လိုတယ်ဒါအရေးကြီးဆုံး idea เนาะအဲ့တော့ကျွန်တော်တို့အဲ့လား market trend ကိုကြည့်ရမယ် market ကိုကျွန်တော်ကြည့်ရမယ်ဈေးကွက်ကိုကြည့်ရမယ်အဲ့တော့ဈေးကွက်ကိုကြည့်တဲ့အခါမှာတခြားသောလူတွေပေးနေတဲ့အရာတွေရှိတယ်ဒါပေမဲ့အဲ့ဒီဟာတွေကဈေးကွက်ထဲမှာလိုချင်နေတဲ့ခုနပြောတဲ့ customer တွေရဲ့ pain point မထိတဲ့အရာတွေကျွန်တော်ရှိနေမယ်အဲ့ဒါဆိုလို့ရှင်ဘာလုပ်ရမလဲဆိုတော့အဲ့ဒီ customer တွေရဲ့ pain point ကိုကြည့်ပြီးတော့မှကျွန်တော်တို့က idea ထုတ်လို့ရတယ်เนาะကိုယ့်ရဲ့ထုတ်ကုန်တွေထုတ်တဲ့အခါမှာပဲဖြစ်ဖြစ်လုပ်ငန်းစတင်တဲ့အခါမှာပဲဖြစ်ဖြစ်ခုနကပြောတဲ့ဈေးကွက်ထဲမှာလူတွေဘာတွေလိုချင်နေသလဲ demand ဘာတွေရှိနေသလဲအဲ့ဒါကိုကြည့်ပြီးတော့မှကျွန်တော်တို့ idea ထုတ်မယ်ဆိုလို့ရှိရင်အရင်ကကောင်းနေမယ်အဲ့တော့ဥပမာနဲ့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဟလာ Google ရှိတယ် Google Search Engine ရှိတယ်ဘာပဲရှာခြင်းရှာခြင်းဘာလို့လုပ်ရလဲဆိုတော့ Google ထဲမှာရှာလိုက်လို့ရတယ်ပုံမှန်အားဖြင့်ကျွန်တော်ကြည့်ရမယ်ဆိုလို့ရှိရင်ဒါပြည့်စုံနေပြီသားလေเนาะအဲ့တော့ကိုလိုချင်တာမှန်သမျှကို Google ထဲမှာရိုက်ပြီးတော့ရှာလိုက်ရုံနဲ့အကုန်လုံးအဖြေတွေထွက်လာမှာပဲအဲ့တော့ပြောရမယ်ဆိုလို့ရှိရင် Google ကအကုန်လုံးပြည့်စုံနေပြီသားအဲ့ချိန်မှာ2005မှာ Paper ဝန်ထမ်း3ယောက်ကဘာလုပ်လဲဆိုတော့ဆိုတော့လူတွေလိုချင်နေတဲ့ဟာကိုခြေခံပြီးတော့မှဘာလုပ်လိုက်လဲဆိုတော့ YouTube ဆိုပြီးတော့မှကျွန်တော်တို့ video platform တစ်ခုလုပ်လိုက်တယ်။ဒါဒီ customer ရဲ့လိုချင်နေတဲ့ pain point တစ်ခုပဲ။အကယ်၍ဒီ YouTube သာဒီထက်ပိုကြီးထွားလာခဲ့လို့ရှိရင် Google ကိုကြော်သွားမှာ။ဘာကြောင့်လဲဆိုတော့ YouTube ကလူတွေရဲ့ pain point ကိုလာထိတာ哦။ထိတော့ဘာလုပ်လဲဆိုတော့ Google ကနေတောင်းချောက်မှာ 1.65 billion နဲ့ Google နဲ့ YouTube ကိုဝယ်လိုက်တယ်။အဲ့တော့ဘာဖြစ်သွားလဲဆိုတော့ customer ရဲ့ pain point တွေထိသွားတာဖြစ်တဲ့အတွက်နှစ်ခုစလုံး platform တစ်ခုကိုပိုင်သွားတာဖြစ်တဲ့အတွက် idea ကောင်းသွားတာဖြစ်တဲ့အတွက်ဘာဖြစ်လဲဆိုတော့အခုဆိုလို့ရှိရင်ကမ္ဘာပေါ်မှာအသုံးပြုဆုံး platform တွေမှာပါသွားတယ်။ဒါကကျွန်တော်တို့ pain point ကိုရှာတဲ့ idea ပဲရှိသေးတယ်။နော်။နောက်ထပ်ကျွန်တော်တို့လာမယ့်9ရက်နေ့ November မှာ seminar တစ်ခုလုပ်ဖို့ကျွန်တော်စီစဉ်ထားတယ်။အဲ့ဒါဘာလဲဆိုတော့ business idea generation လို့ခေါ်တယ် BIG လို့ခေါ်တယ်။အဲ့တော့ကိုကလုပ်ငန်းတစ်ခုစတင်တော့မှာပဲဖြစ်ဖြစ်ထုတ်ကုန်အသစ်တွေထုတ်တော့မှာပဲဖြစ်ဖြစ် business idea ဒီထက်မှက idea တွေအဲ့ထက်မှကျွန်တော်အများကြီးထည့်ထားသေးတယ်။အဒီ seminar လာ join မှာ seminar ဝင်ကြီးကလည်း2000နဲ့ကျွန်တော်လုပ်ထားတယ်။ဒီလို seminar နောက်ထပ်ရှိမှာမဟုတ်တော့ဘူး။ဒါကြောင့်ကျွန်တော်တို့မြန်မြန် join မှာအဲ့တော့ကိုကဒီ business idea generation seminar တက်ချင်တယ်ဆိုလို့ရှိရင်တော့ comment မှာပဲဖြစ်ဖြစ် chat box မှာပဲဖြစ်ဖြစ် BIG လို့ရေးခဲ့ပါကျေးဇူးများတင်ပါတယ်မင်္ဂလာရှိသောနေ့လေးဖြစ်ပါစေ